VOA to Asia ဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာတော့တောင်ကိုရီးယားအိုလံပစ်ပွဲအနီးစီးပွားပြက်နေတဲ့နှင်းလျှော်စီအပန်းဖြေစခန်းတစ်ခုအကြောင်းနဲ့ကမ္ဘာကျော်အသုံးဆောင်ပစ္စည်းတွေတရုတ်နိုင်ငံမှာအကြီးအကျယ်ရောင်းအားတက်နေတဲ့အကြောင်း Shuttle Octane ရဲ့သတင်းတော်ကိုတော့ကိုကျော်အောင်လွင်ကတင်ဆက်ထားပါတယ်မကြခင်ကျင်းပတော့မဲ့တောင်ကိုရီးယားနိုင်ငံဆောင်ရသည့်အိုလံပစ်ပွဲတော်ကနေတနါရီလောက်ကားနဲ့သွားရင် Alps ဆိုတဲ့နှင်းလျှော်စီပန်းဖြေစခန်းကိုရောက်ပါလိမ့်မယ်။တချိန်ကအကောင်းဆုံးနှင်းလျှော်စီစခန်းတစ်ခုဖြစ်ခဲ့ပေမဲ့အခုတော့လူသူကင်းမဲ့ပြီးတော့စီးပွားပြက်နေတဲ့အရက်ဖြစ်နေပါပြီ။အိုလံပစ်ပွဲဆိုင်ရာအဆောက်အဦတွေကိုအမေရိကန်ဒေါ်လာသန်းပေါင်း800အကုန်ကျခံပြီးတော့တိစောက်ထားတယ်ဆိုပေမဲ့ Ori အရက်က Alps နှင်းလျှော်စီစခန်းမှာတော့တစ်စီ6မတက်ပါပဲ။ဒီမှာကလုံးဝစီးပွားပြက်နေပါပြီ။စခန်းတစ်ခုလုံးလည်းပိတ်ထားရတယ်။စီးပွားရေးလုပ်ငန်းအားလုံးလည်းလုံးဝရပ်သွားပါပြီ။စီးပွားကောင်းစဉ်ခါတုန်းကတော့ Ori မြို့ကတော်စီကားခဲ့တာပါ။ဒါပေမဲ့လည်းအပြိုင်ဆိုင်နေများလာလို့စခန်းပိုင်ရှင်လည်းဒေဝါလီခံခဲ့ရပြီးတော့2006ခုနှစ်မှာစခန်းကိုပိတ်ခဲ့ရပါတယ်။အဲ့ဒီချိန်ကစပြီးတော့ဒီစခန်းကိုပြန်ဖွင့်ဖို့စူးစမ်းမှုတွေရှိခဲ့ပေမဲ့လည်းမအောင်မြင်ပါဘူး။ဒေသခံရွာသူရွာသားတွေကတော့ဒီနေရာနဲ့တိတ်မွေးလာတဲ့နေရာမှာအိုလံပစ်ပွဲတော်ကျင်းပမယ်ဆိုတဲ့အချက်ကစီးပွားရေးသမားတွေအတွက်နှင်းလျှော်စီစခန်းကိုပြန်ဖွင့်ဖို့မဲ့လုံးဖြစ်လိမ့်မယ်လို့တွတ်ထားကြတာပါ။အိုလံပစ်ပွဲကျင်းပတဲ့အချိန်မှာဒီနှင်းလျှော်စီစခန်းကိုလူတွေလာကျင်ကြမှာပါ။ဒီနေရာကအိုလံပစ်ပွဲလုပ်တဲ့နေရာနဲ့တနအီလောက်ပဲဝေးတာလေ။လူတွေတော်တော်များများဒီကိုလာဖို့အခွင့်ကောင်းပဲလို့ကျွန်တော်တို့တွတ်ပါတယ်။အိုလံပစ်ပွဲတော်စကျင်းပမယ့် February 9ရက်ကတဖြည်းဖြည်းနဲ့နှီးလာခဲ့ပေမဲ့လည်း Alps နှင်းလျှော်စီအပန်းဖြေစခန်းကတော့လှုပ်ရှားမှုမရှိတိတ်တိတ်ဆိတ်ဆိတ်ပါပဲ။ဒေသခံတွေရဲ့မျှော်လင့်ချက်တွေလည်းတဖြည်းဖြည်းနဲ့ယော့ယော့လာခဲ့ပါတော့တယ်။တရုတ်နိုင်ငံက Millennial Generation Company ဟာကမ္ဘာကျော်အသုံးဆောင်ပစ္စည်းတွေကိုတရုတ်ပြည်အတွင်းအရှိန်မြှင့်ပြီးတော့ရောင်းနေပါတယ်။ Gucci လက်ကိုက်တို့လို Chanel အလကုန်တို့လိုပစ္စည်းတွေကလွန်ခဲ့တဲ့9နှစ်အတွင်းတရုတ်နိုင်ငံမှာတစ်ခါလောက်ပဲအရောင်းနှေးခဲ့တယ်လို့ BN စီးပွားရေးအကြံပေးလုပ်ငန်းရဲ့မကြခင်ကထုတ်ပြန်တဲ့အစီရင်ခံစာထဲမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့နှစ်အတွင်းတရုတ်နိုင်ငံမှာရောင်းရတဲ့နာမည်ကြီးအသုံးဆောင်ပစ္စည်းတွေကအမေရိကန်ဒေါ်လာ22ဘီလီယံအထိရှိခဲ့တယ်လို့ဆိုပါတယ်။ဒါဟာ2011ခုနှစ်နောက်ပိုင်းရောင်းအားအမြင့်ဆုံးအခြေအနေပါ။တရုတ်နိုင်ငံအတွင်းမှာအကျဉ်းဖြတ်ခြားစားမှုတွေကိုတိုက်ဖြတ်နေတဲ့ကာလနဲ့စီးပွားရေးနှေးကွေ့နေတဲ့ကာလတွေအတွင်းနာမည်ကြီးအသုံးဆောင်ရောင်းအားတွေလည်းနှေးခဲ့ပါတယ်။ဒီလိုပစ္စည်းတွေရောင်းအားတက်ဖို့အရေးမှာတရုတ်အစိုးရရဲ့မောင်းနှင်အားကလည်းအရေးပါတဲ့အရာတစ်ခုလို့လေ့လာသုံးသပ်သူတချို့ကဆိုပါတယ်။I think we're seeing increased demand for the Zenseyari 34 ni jama shi de lungeri ye welu wa ri tet la la ko chano twei ya ba de da ba me deyo so ya ga Burberry ro Gucci ro Armani ro lo zee ji de pisi ri ye tin twon gon kaok khan mu ri ko shop pi ga de che ga po pi lo yee ji ba de dilo khon shop ga lo le di pisi ri ye tamou ga lu a mya wen nai ne chi ni ko yauk khe da ba ngwe de ko kaung kaung tong la nai ni de deyo lungeri du ye welu a ga deyo zee kwat ma a shain pye ne maung ne a de khu ba အဲ့ဒါကြောင့်အခု2018ခုနှစ်အတွင်းမှာလဲဈေးကြီးတဲ့ကမ္ဘာကျော်အသုံးဆောင်တွေတရုတ်နိုင်ငံအတွင်းမှာအပြိုင်ဆိုင်အရောက်မြင့်လာလေဦးမယ်လို့ဈေးကွက်လေ့လာချက်အစီရင်ခံစာကဆိုပါတယ်